Hi အားလုံးပဲမင်္ဂလာပါဒီနေ့ကတော့ Valentine နေ့ပေါ့နော် Valentine နေ့ချစ်လို့ပြန်နေဒီဘောအဲ့14ရက်ဘာ14ရက်ချစ်လို့ပြန်နေဆိုတော့ဒါကျွန်တော်ကောင်းမလေးအတွက်ကတော့အော်လေးတွေကဒီမှာရုပ်ပြီးဘယ်ရုပ်ပြီးလဲဘောလည်းပူပြီးဟောဒါကောင်းမလေးတွေဖြောဆုံးနေအဖြစ်မင်းကတမတော်မယ်ဒီညလုံးအိမ်မရဖုန်းပြောခဲ့တာနဲ့ရောက်တယ်စိတ်ကူးထားတဲ့တိုင်းငါတို့နဲ့ရောက်စင်တူဝင်မယ်ဒီညလောက်တော့ရောက်ချက်ကိုလေးစားကြပါဦးအကြီးဆုံးပေါ့လားပေါ်နေတယ်နောက်တော့ဆောင်မရတော့တော့ပဲချစ်လို့မြိုက်တယ်မှာတော့ပဲမနေ့ကဒီမှာတွေ့တဲ့ချောကလက်နဲ့ကိုကောင်မလေးကောင်မလေးနဲ့တူစားတဲ့ချောကလက်ကရတော့မတူဘူးနော်ဆိုတော့ကိုပြီးချူပါဘောသူကရုပ်လေးမှတော့နေဒါတောက်လွှမ်းရင်ပေါ့နော်တောက်လွှမ်းရင်ရုပ်လေးကိုဖက်အောင်ရုပ်လေးဒါနဲ့စင်လည်းစင်လို့ရုပ်လေးပါတယ်ပေါင်းကားနေရမယ်ခါကြတယ်ဘောကဘယ်လိုပြောရမလဲခါကြတယ်ချဲပေါက်တဲ့ချိန်တော့နှလုံးပေါက်တဲ့ချိန်လို့ရှိအောင်ပါပဲမြဲတမ်းကြီးကန်ဆိုးမနေဘူးမင်းကိုမေးဖို့ချောင်းစုကောင်းနေမှငါမတွေ့စိတ်ကူးနဲ့ငါအိမ်မက်မင်းတို့မြင်နေရပြီငါတို့နဲ့ရောက်တဲ့အမတ်တရားနေရလေ Happy Valentine Day ငါတို့